မင်္ဂလာပါ LGBT သတင်းတွေကိုအပတ်စဉ်တင်ဆက်ပေးနေတဲ့ Rainbow News Season ကနေမှကြိုဆိုပါရစေ။ဒီတစ်ပတ်တင်ဆက်ပေးမယ့်ပြည်တွင်းနိုင်ငံတကာသတင်းအကြောင်းအရာတွေကတော့ Social Media ပေါ်မှာရေးပန်းစားနေတဲ့ Transgender အမျိုးသမီးဆိုတော့မိုးရဲ့အစ်မရီထက် MDV Harmonia ရုပ်အဖွဲ့ရဲ့လူကြီးနဲ့လူငယ်တွေကြားအပြန်အလှန်နားလည်မှုရှိစေဖို့ဆွေးနွေးပွဲပြုလို့ UK မှာကျင်းပတော့မယ် Muslim LGBT တွေရဲ့ပထမအဦးဆုံး Pride ပွဲတော်ကြီးစစ်သူများနေ့မှာတမိုင်းတွင်ခဲ့တဲ့ဂျပန်နိုင်ငံ LGBT ဇုံတွဲတွေရဲ့တရားရင်ဆိုင်မှုအစရှိတဲ့သတင်းတွေကိုကြေညာပေးသွားမှာဖြစ်ပါတယ်ပထမအဦးဆုံးသတင်းနေ့ခုတလော Transgender အမျိုးသမီးဆိုတော့မိုးရဲ့အစ်မရဲ့ထက် MTV ဟာ Social Media မှာအောင်မြင်မှုတွေရရှိနေပါတယ်ဒီချင်းလေးကသူ့ရဲ့ပထမအဦးဆုံး LGBT အခြေသချင်းလေးဖြစ်ပြီးဖေဖော်ဝါရီလမှာစတင်ရိုက်ကူးခဲ့တာဆိုရှယ်မီဒီယာပေါ်တင်လိုက်တာပဒီไอ้ elephant ခေါင်းစဉ်လေးကိုမိုး NTV လေးရိုက်ထားတာရှိတယ်။ဘာဖြစ်ဆိုအဲ့ဒါလေးကမိုး live show ဆိုရင်ねဒီဟိုပါဗောနော်ဒီ online ကိုတင်လိုက်တဲ့အခါကျတော့ဒီ online မှာလူတိအရန်များတာဗောနော်လူကြိုက်လည်းအရန်များတယ်များတဲ့အခါကျတော့အဲ့တချင်းလေးကိုတောင်းစားတယ်တောင်းတဲ့အခါကျမိုးကဒါကိုတချင်းပဲမပို့ချင်ဘူးမပို့ချင်ဘူးဆိုတော့မဟုတ်လဲ elephant ထုတ်တဲ့အခါကျရင် NTV ရိုက်ရမှာပဲလေ NTV ရိုက်ရမှာဆိုတော့မိုးကဒီ MTV နဲ့ပဲတစ်ခါရဲ့ထွက်ချင်တာဆိုတော့ဒီတချင်းလေးကိုအရင် MTV ရိုက်လိုက်တယ်အဲ့ဒါဆိုလို့ရှိရင်တောင်းတဲ့ပရိသတ်တွေကိုလည်းပို့သွားတာအဆင်ပြေတယ်လေအဲ့အဲ့လိုမျိုးလေးဆိုတော့အဲ့ဒါလေးကိုတချင်းအရင်ရိုက်လိုက်တယ်ရိုက်လိုက်တဲ့အခါကျတော့ဘယ်လိုဖြစ်လဲဆိုတော့ဒီရိုက်ပြီးတော့ online ကိုအရင်တင်လိုက်တယ်တင်လိုက်တော့တချင်းလေးကဒီလူကြိုက်များတယ်ဗောနော်လူကြည့်လဲအရင်များတယ်များတဲ့ခါကျတော့ဒီကိုစူးစမ်းထားတဲ့ဒီတချင်းအမှုပညာအလုပ်ကလေးဗောနော်အဲ့ဒါလေးကိုဟိုကိုအားရတယ်နောက်တစ်ခုကကျတော့ကိုကလည်း transgender မျိုးသမီးတယောက်ဖြစ်နေတဲ့အခါကျတော့လေဟိုအရန်ခက်ခဲတယ်လေလောက်ကတာကိုလှုပ်လိုက်လို့ဒါအဆင်ပြေပါမလားဆိုတော့လေကိုပြန်စဉ်းစားရသေးတယ်တကယ်လို့ကိုလှုပ်လိုက်လို့အဆင်မပြေဖြစ်သွားရဲဆိုလို့ရှိရင်ကိုစူးစမ်းထားတာတွေလည်းအများကြီးလေအကုန်လုံးကလည်းတဲတဲ့ရေသွန်သွန်လို့ဖြစ်ကုန်မှာဆိုတော့ဒါလေးကိုတော့တတ်ဆက်ပေါ့နော်စဉ်းစားရပေါ့ငါလုံးလို့အဆင်ပြေပါမလားငါ transgender မျိုးသမီးတယောက်ဖြစ်နေတယ်အဲ့အတွက်ကြောင့်မို့လို့လူတွေကငါ့ကိုဘယ်လိုမြင်မလဲကိုယ်စိတ်ထဲမှာတော့အများကြီးတွေးရတယ်လေဒါပေမဲ့လည်းဟိုတစ်ဖက်ကပြန်ကြည့်မှဆိုဒီလိုတွေးနေလို့လည်းကိုယ့်ဘဝတစ်ခုကပြီးသွားမှာမဟုတ်ဘူးအဲ့အတွက်ကြောင့်မို့လို့ကိုယ့်ဘဝရှိရေးလည်းကောင်းအောင်နောက်တစ်ခုကျတော့ဒီ role model တယောက်အနေနဲ့ပေါ့နော်ဒီ transgender woman တွေအတွက်ကိုကဟိုရှေ့ဆောင်လမ်းပြမဟုတ်ရင်တောင်မှပဲကိုဒီလိုမျိုးလေးဟိုပြောမယ်ဆိုလို့ရှင်ကိုယ့်ရဲ့ဒီ transgender အမျိုးသမီးတယောက်နေနဲ့ဒီလိုဟွာရှေ့ဆောင်လမ်းပြပေါ့เนาะအဲအဲ့လိုမျိုးပုံစံမျိုးလေးနဲ့အဲဟိုနောက်လူတွေလည်းမြင်သွားစေချင်တယ်အဲ့ဒါကြောင့်မို့လို့မိုးတို့ဒီ transgender woman တွေအမြင်ကျေလာအောင်နောက်တစ်ခုကကြတော့လဲဟိုစီးနဲ့ကန်းနဲ့ဟိုစူးစားခြင်းစိတ်လေးဖြစ်အောင်မိုးအရှိရနေပြီးတော့ဒီလိုမျိုးလေးဟိုလောက်ပြရလဲဖြစ်တယ်ပေါ့နော်ကိုလည်းတကယ်ဝါသနာပါလို့လောက်တာလဲဖြစ်တယ်ပေါ့ဟုတ် transgender အမျိုးသမီးဖြစ်တာကြောင့်သူ့ရဲ့အမှုပညာခီးလန်းဟာအခြားသူတွေအထက်အခက်အခဲတွေရှိခဲ့ပါတယ်ဒီတချင်းနဲ့ကိုဟိုအယံကိုယူတွတ်ခဲ့ရတာပေါ့နော်ယူတွတ်ခဲ့ရတဲ့အခါကျတော့ဒီတေးစီတီလေးထွက်ဖို့အတွက်ကိုတချင်းတွေဝယ်ပြီးစူပါတယ်တချင်းအဲ့ဝယ်တဲ့နေရာမှာလဲခက်ခက်ခဲခဲစံစံတန်တန်ပေါ့နော်အဲ့လိုမျိုးဖြစ်ခဲ့ရတာကိုကပတ်စံချမ်းသာတဲ့လူမဟုတ်ဘူးလေပတ်စံချမ်းသာတဲ့လူမဟုတ်တဲ့အခါကျတော့ဒီရတဲ့ပတ်စံလေးနဲ့အဲ့လိုမျိုးဆူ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 ပြီးတော့တချင်းလေးတွေဝယ်တယ်။သူရဲ့နောက်ထပ်လူကြိုက်များတဲ့တချင်းတွေကို MTV ဆက်လက်ရိုက်ဖို့ကြိုးစားနေသလို2020ခုနှစ်အတွင်းမှာတေးအယ်ဘမ်ထွက်နိုင်ဖို့ကိုလည်းကြိုးစားနေသူပါ။မိုးကငယ်စဉ်ကတည်းကတချင်းနဲ့အကကိုဝါသနာပါခဲ့သူဖြစ်တာကြောင့်အခုလက်ရှိအဆိုတော်တရုတ်ဆောင် Miss Trainer နဲ့အကပညာရှင်အဖြစ်ရပ်တည်နေပါဗျ။တယ်လီမြွနဲ့ရှိမန္တလေးရမကျောင်းတိုင်းမှာလူကြီးနဲ့လူငယ်တွေကြားမှာအပြန်အလှန်နားလည်နိုင်စေဖို့ Generation Z and Mutual Understanding ဆိုတဲ့ခေါင်းစဉ်နဲ့ဆွေးနွေးပွဲတစ်ခုကိုပြည်ထောင်စုနေကပြုလုပ်ခဲ့ပါတယ်။ဒီဆွေးနွေးပွဲကို Harmonious Youth အဖွဲ့ကဦးဆောင်ပြုလုပ်ခဲ့ကတကုံတက္ကသိုလ်ရန်ကုန်အရှေ့ပိုင်းတက္ကသိုလ်တို့မှာကျောင်းသားကျောင်းသူစုစုပေါင်း29ဦးတို့ကတက်ရောက်ခဲ့ပါတယ်။
ဒီပွဲကိုဖြစ်ချင်းပါတဲ့ရည်ရွယ်ချက်ကတော့ဒီပွဲကိုကျင်းပတဲ့ဦးဆောင်ကျင်းပတဲ့သူတွေကမြန်မာ Youth Initiative ဆိုတဲ့အဖွဲ့အစည်းကလုပ်တဲ့ Youth Leadership Forum 2019ကိုသူတို့တွေတက်ခဲ့ကြတယ်။ဒီအတွက်ကြောင့်မလို့ဒီသင်တန်းပြီးတဲ့အခါမှာ Forum ပြီးတဲ့အခါမှာ Follow up Project အနေနဲ့သူတို့က Civic Education လို့ခေါ်တဲ့ဒီလူထုကိုပညာပေးတဲ့အပိုင်းတွေကိုသူတို့ကပြန်လုပ်ရမှာဖြစ်တယ်။ဒါကြောင့်မလို့သူတို့တွေကဘယ်အရာတွေကိုလှုပ်တင်တယ်လဲလို့ကြည့်လိုက်တဲ့အခါမှာပါဝင်စင်မှာဒီငိမ့်ချမ်းရေးနဲ့ပတ်သက်လို့ရှိရင်လူတွေကမငိမ့်ချမ်းကြဘူးအမုန်းစကားတွေပြောကြတယ်ခွဲခြားဆက်ဆံမှုတွေပြုလုပ်နေကြတယ်တန်းတူညီမျှမှုတွေမရှိဘူးပေါ့နော်အရိဟာတွေတွေ့ရတယ်ဒါတွေကိုခြုံငုံကြည့်လိုက်မယ်ဆိုလို့ရှိရင်တော့ဘာလဲဆိုလို့ရှိရင်နှစ်ဦးနှစ်ဖက်အပြည့်အလဲနားလည်မှုမရှိတဲ့အကြောင်းအရာတွေကအဓိကအရင်းမြင့်ဖြစ်နေတယ်ပေါ့လေအဓိကကတော့ဘယ်တွေမှာဖြစ်နေလဲဆိုလို့ရှိရင် generation z လို့ခေါ်တဲ့ဒီ2000ခုနှစ်ဝင်းစင်မှာမွေးတဲ့ဒီလူငယ်လေးတွေမှာအားမှာဆိုပို့ပြီးတော့မှများနေအဲ့ဒီဒီ2000ခုနှစ်ပတ်ဝန်းကျင်မှာမွေးတဲ့ဒီလူငယ်လေးတွေပေါ့နော်ဒီ generation z လို့ခေါ်တဲ့လူငယ်လေးတွေကြားထဲမှာဆိုလို့ရှင်အပြည့်အလဲနားလည်မှုဟိုမရှိတာကတငယ်စင်းကြားထဲမှာပြီးပြီဆိုလို့ရှင်အဖေအမေညီကိုမောင်နှမတွေပြီးပြီဆိုလို့ရှင်ဟို1990ခုနှစ် 1980 ခုနှစ်မွေးတဲ့သူတွေနဲ့ကြားထဲမှာဆိုလို့ရှင်တစ်ဖက်နဲ့တစ်ဖက်အပြည့်အလဲနားလည်မှုရှိတဲ့ပတ်ဝန်းကျင်တည်ဆောက်ဖို့ဆိုတာကတော်တော်ကိုမှအလံဝေးနေတာဖြစ်တဲ့အတွက်ကြောင့်မလို့ဒီ generation z လို့ခေါ်တဲ့လူငယ်လေးတွေကြားထဲမှာအပြည့်အလဲနားလည်မှုရှိတဲ့လူပဝင်းကျင်တရက်ငိမ့်ချတဲ့ပဝင်းကျင်တရက်ကိုတီထောင်ဖို့ဖန်တီးဖို့ဆိုပြီးတော့မှသူတို့ကဒီ workshop လေးကိုကျင်းပပြုလုပ်ရခြင်းဖြစ်တယ်။ဒါအပြင်ကျမတို့လူကြီးတွေကလည်းလူငယ်တွေပါပဲလှုပ်လှုပ်မှန်နေဆိုတဲ့ဟာမျိုးတွေနဲ့ကျမတို့မျက်စိပိတ်နားပိတ်မနေပဲနဲ့ကိုရီဘဝကနေပြီးတော့မှတွေးကြုံကြော်ဖြတ်လာတဲ့အမှားတွေကနေရလာတဲ့သင်ခန်းစာတွေကိုလည်းလူငယ်တွေကိုသူတို့မှားနေပြီသူတို့လမ်းကြောင်းလွှဲနေပြီဆိုလို့ရှိရင်သူတို့အတုံးတက်အောင်ကျမတို့ညှဝေပေးတဲ့အဓိကကတော့နှစ်ဦးနှစ်ဖက်ကျမတို့ကဒီတယောက်နဲ့တယောက်တုံးတက်မှုတွေလုံမနေပဲနဲ့စပွဲဝိုင်းပေါ်မှာစကားတွေရောက်လာအောင်သူတို့ရဲ့အမြင်ကျမတို့ရဲ့အမြင်တွေကိုဖလှယ်ရင်းနဲ့လူကြီးနဲ့လူငယ်သားတွေမှာရှိနေတဲ့ဒီခက်ပဲပြောပြောဒီကွာဟားမှုတွေကိုကျမတို့တယောက်နဲ့တယောက်ပြန်လည်နားလည်ဖို့အတွက်ဆွေးနွေးဖို့လိုအပ်တယ်ဆိုတဲ့ခန်းစားချက်နဲ့ကျွန်မအစ်စ်စ်တော့လေးလာမှုတွေရရှိခဲ့ပါတယ်ကျေးဇူးတင်ပါတယ်ဒီဆွေးနွေးပွဲကို LGBT အရေးတက်ကြွလှုပ်ရှားသူမန်ရှင်းတန်အမျိုးသမီးရေးဆိုင်ရာတက်ကြွလှုပ်ရှားသူမန်နန္ဒာငိမ့်ချင်းရင်းနဲ့ပတ်သက်ပြီးအဓိကသုတေသနတွေပြုလုပ်နေတဲ့ကိုငိမ့်ချင်းရန်ကုန်တက္ကသိုလ်တို့ကမတူကွဲပြားတဲ့ပတ်ဝန်းကျင်မှာနားလည်မှုရှိရှိဘယ်လိုနေထိုင်ရမလဲဆိုတာကိုအဓိကကဏ္ဍ၄ခုနဲ့ဥဆောင်ဆွေးနွေးပေးခဲ့ကြပါတယ်ဒီပွဲက Harmonious Youth အဖွဲ့ရဲ့ပထမဆုံးပွဲဖြစ်တယ်လို့အဖွဲ့မှာတကုံတက်ကတူရန်ကုန်အရှေ့ပိုင်းတက်ကတူနဲ့ချင်းတင်ကောလိပ်ကအကြောင်းသားအကြောင်းသူတွေပါဝင်ထားပါဗျ။နိုင်ငံတကာသတင်းတွေကတော့လန်ဒန်မြို့မှာပထမဆုံး Muslim LGBT Pride ပွဲကို2020ခုနှစ် April 17ရက်နေ့မှာကျင်းပသွားဖို့ရှိပါတယ်။ဒီသတင်းကို Muslim LGBT IQ တွေကိုတက်ကြွစွာကူညီပေးနေတဲ့ပရဟိတအဖွဲ့အစည်းဖြစ်တဲ့ Iman ကဆိုရှယ်မီဒီယာကတဆင့်ကြော်ညာလိုက်တာပါဒါပေမဲ့ပွဲကျင်းပမဲ့နေရာအတိအကျကိုတော့မကြေညာသေးပါဘူးဒီပွဲတော်ကို LGBT တိုင်းဝန်ကစူပေါင်းထည့်ဝင်ထားတဲ့ Starling ပေါင်း 1,000 နဲ့ကျင်းပမှာဖြစ်သလိုပင်အောင်ဆွေးနွေးပွဲတွေဟောပြောမဲ့သူတွေသာမကအမှုပညာရင်းချင်းမှုနဲ့တမိုင်းကြောင်းရာတွေကိုပါခင်းကျင်းပြသမှာလို့ဆိုပါတယ်ဒါပြင်အီမန်အဖွဲ့ကလောလောလတ်လတ်လိန်သူချစ်ခင်သူပါလို့ဖွင့်ဟောင်းဝင်ခံထားတဲ့တရုတ်ဆောင်ဂျမီလာဂျမီကိုလည်းဖိတ်ခေါ်ထားပါတယ်သူဟာမွတ်စလင်မဟုတ်ပေမဲ့ပါကစ္စတန်သွေးတော်ကနော်သူဖြစ်ပါတယ်။အဲ့ဒီပွဲတော်မှာတော့ယုံကြည်မှုနဲ့ရေးချယ်မှုကြောင့်မုန်တိခံနေရတဲ့အလိန်တူချင်းချစ်ခင်သူတွေ၊ဆန့်ကျင်ဘက်လိန်ကဲ့သို့ပြုမှုနေထိုင်သူတွေနဲ့အစ္စလမ်ဘာသာကိုးကွယ်သူတွေကိုတပေါင်းတစည်းတည်းတွေ့ဆုံရမှာဖြစ်ပါတယ်ရှင်။ဂျပန်နိုင်ငံရဲ့ LGBT ဇုံတွေတွေဟာပြီးခဲ့တဲ့နှစ်ချစ်သူများနေ့မှာဂျပန်နိုင်ငံရဲ့တရားရေးရာကိုစိန်ခေါ်တရားစွဲဆိုခဲ့တာကြောင့်Valentine Day တရားဆွဲဆိုမှုလို့သမိုင်းတွင်သွားခဲ့ပါတယ်ချစ်သူများနေမှာဂျပန်လူမျိုး transgender အမျိုးသားဟာသူ့ရဲ့လက်တွဲပေါ်အပါအဝင်အခြား LGBT ဇုံတွဲ73တွဲနဲ့ဂျပန်နိုင်ငံရဲ့တရားရေးရာကိုလိန်တူချင်းလက်ထပ်ထိမ်းမြှောက်ရဖို့ပထမဆုံးချိန်စိန်ခေါ်တရားဆွဲဆိုခဲ့ပါတယ်ဒါအပြင်တရားလူတွေကဂျပန်နိုင်ငံရဲ့လက်ရှိဥပဒေကလိန်တူချင်းလက်ထပ်ထိမ်းမြှောက်နိုင်ခွင့်မရတာကြောင့်ဖွဲ့စည်းပုံခြေခံဥပဒေအရနိုင်ငံသားတို့တန်းတူညီမျှမှုအခွင့်အရေးကိုချိုးဖောက်နေတယ်လို့ဆိုထားပါတယ်။အသက်40အရွယ်ကော်မတီဝန်ထမ်း transgender အမျိုးသားနဲ့လက်တွဲပေါ်အမျိုးသမီးတို့ဟာ February 23ရက်နေ့မှာသတင်းစာရှင်းလင်းပွဲကိုတက်ရောက်ခဲ့ကြပြီးတရားဥပဒေအရအခြားအိမ်အောင်တဲ့တွေလို့အကာအကွယ်မရဘူးလို့ပြောကြခဲ့ပါတယ်။သူတို့ဟာ
ငါနဲ့နေပါပေါင်းတဲ့နေထိုင်ခဲ့ကြပါမယ်။တရားဥပဒေအရလိန်တူဆောင်တွဲဖြစ်နေတာကြောင့်လက်ထပ်နိုင်ခြင်းမရှိသေးပါဘူး။တရားလုံးဖွဲ့ကိုကိုစားပြုတဲ့ရှင်နေတာကာကိုယူအင်စုကြီးကလည်းသတင်းစာရှင်းလင်းပွဲမှာနိုင်ငံအစိုးရကလိန်တူချင်းလက်တက်ထိမ်းပြနိုင်권ပေးဖို့ကိုနောက်ဆုံးချိန်ထိညှင်းဆိုနေတယ်လို့ဆွဆွဲခဲ့ပါတယ်။ဂျပန်နိုင်ငံမှာ Transcendery ဟာအိမ်တော်စုစည်းရေးမှာတရားဝင်လိန်အမတ်သားပြောင်းလို့ပါကလိန်အင်ကပြောင်းတဲ့ခွဲစိတ်မှုကိုပြုလုပ်ဖို့လိုအပ်ပါတယ်။အခုလို LGBT သတင်းတွေကိုစောင့်ကြည့်နားထောင်ပေးတဲ့အတွက်အထူးပင်ကျေးဇူးတင်ရှိပါတယ်ရှင်။ Rainbow New Season ကို Colors Rainbow ရဲ့ YouTube Channel မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်ရှင်။ကျမ King Chris ပါ။